အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့နှစ်ခုနဲ့သားသမီးများအတွက်2023ခုနှစ်6လပိုင်းဇွန်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမသိမီမှာကျွန်တော်ရဲ့မင်းတင်ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လည်းနေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချင်းမိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းတင်ကား channel ကနေစုမုံကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလတာဘေးရင်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြသားသမီးတွေကဇယိုက်ရှုပ်ကိုဆရာရွတ်ပေးပါတောက်ကြသားသမီးတွေတော်တော်များများဟာအားလုံးသောဏိသားထက်တနည်းအားဖြင့်ရုပ်ချောကြတာမျိုးမျက်နှာအကြည်တက်ရှိတာမျိုးတွေများကြပါတယ်တောက်ကြတွေကဇယက်ကိုဆရာကဥစွာရုပ်ပေးတာလမ်းလျှောက်တဲ့အခါမှာခန္ဓာကိုယ်လှုပ်ရမ်းသွားလာခါပြီးသွားတက်ပါတယ်ခံစားရလွယ်ပါတယ်နေရာတကာမှာအတိကျင်တက်ရှင်စိဟိုဆက်ဆက်ဒီဆက်ဆက်ပါတက်တဲ့အပြောတတ်တယ်ကိုချက်သောမျက်နှိုးသောခင်သောသူတွေမှမှမှန်မှန်သူတို့ရက်တီတက်တယ်ထို့တူပဲလူတာမရရင်ချက်သောမျက်နှိုးသောသူတွေမှာအော်ငိုတက်ပါတယ်အော်ပြီးတော့မရရအောင်ခလေးဆိုးနဲ့ဆိုးတက်ပါတယ်ထို့တူပဲဟုတ်မိမိချစ်တဲ့မြန်နိုးတဲ့သူမိမိလေးစားတော့သူနာရောက်ရင်လေခလေးပမာကြောင်ပမာကြောင်နဲ့တွေ့ရကြွက်ပမာဖြစ်တာပါတယ်ထို့တူတောက်ကြသားသမီးတွေအပြောကောင်းပါတယ်အဆိုးတတ်ပါတယ်ဒရမာဆံပါတယ်အမှုပညာမျက်စိရှိပါတယ်ထို့တူပကြီပကုတယုတ်ဆောင်နေရာတကာဆွဲဆုံမှလိုက်ပြီးဝါဒနာပါတတ်ပါတယ်အထူးသဖြင့်အသာဖြူပါတယ်ချောတဲ့အထဲမှာအများဆုံးပါတယ်ဆရာသမားအကြီးအကဲလူကြီးလူကောင်းအဖြစ်များကြတယ်ဒါဆရာလေးလာချင်းဆရာငယ်ဒစ်အစ်ဆရာငယ်တီအိုရီဆရာငယ်ရဲ့တီအိုရီတောက်ကြတွေပေါ်မှာဆူထားတဲ့တီအိုရီအဆရာလေးတွေအထူးသဖြင့်ခါဝင်ခြင်းနေမှာမဲ့ပါဟာနော်ဥပမာပေါ့တင်ပါတို့အများမစုမှာမဲ့ပါလိုက်ပါမယ်အစလိုတဲ့တပည့်ကထို့တူပဲတောက်ကြရအလှအပကြိုက်ပါတယ်အထန်ကြိုက်ပါတယ်ယွန်တက်ပါတယ်အပြင်းနည်းနည်းကြီးပါတယ်နော်လှလာကြိုက်ပါတယ်ဒါတောက်ကြစရိုက်ပေါ့ကောင်းပြီဆရာဘိုင်ဘာဖုန်းနံပါတ်လေးပြန်ပြောပါတယ်09392934416ပါတောက်ကြသားသမီးတွေကဇွန်လအတွင်းမှာမိမိတို့ရဲ့စိတ်ထဲမှာ6လပိုင်းအတွင်းမှာမိမိတို့ရဲ့စိတ်ထဲမှာမိမိတို့ဟာလက်ရှိလုပ်နေတဲ့အလုပ်တွေကနေပြီးတော့ပြောင်းကျင်တာမျိုးချွေကျင်တာမျိုးတိချပို့ပြီးတော့အာတာတော့အလုံမျိုးကိုကဲဆရာဖုန်းနံပါတ်တင်မှတ်ပေးလိုက်ရပါခင်ဗျာကျေးဇူးတင်ပါတယ်နော်တိချကောင်းမွန်တော့အလုံတစ်ခုခုကိုချွေကျင်နေတာမျိုးမိမိစိတ်ထဲမှာခရီးထွက်သွားလာကျင်တာမျိုးတွေတစ်ခုခုကိုဖြစ်ရှင်နေတော့စံတာမျိုးတွေဖြစ်နေပါတယ်လက်ရှိနေရာကနေရုံထွက်ရှင်နေတော့စိတ်မျိုးတွေဒီနေရာမှာမပြောတာမျိုးလေးတွေစိတ်မပြောမရှင်ဖြစ်ရတာမျိုးလေးတွေကြုံနေတော့ကာလဖြစ်ပါတယ်ခင်ဗျာဒါအပြင်လက်ရှိမှာတောက်ကြသားသမီးတွေ6လပိုင်းမှာကံရအနှဲငယ်လေးအားနေပါတယ်အထူးသဖြင့်ငွေချင်းနဲ့ပတ်သက်လို့နည်းနည်းလေးနည်းနည်းလေးဘယ်လိုပြောမလဲရတာမလို့လူတာမရငွေငွေနဲ့ထွက်ငွေမမြတာပဲငွေမမြဲသောကာလဖြစ်တတ်ပါတယ်ငွေမမြဲသောကာလဖြစ်တာမျိုးငွေကြီးနဲ့ပတ်သက်ရင်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နဲ့ဖြစ်တတ်ပါတယ်လက်လွန်ထားတဲ့ငွေကြီးတွေကိုတောင်းတဲ့အခါမှာအတိအခိုက်အခြားနာတင်းမာမှုတွေရှုပ်လေးတွေကြုံတွေ့ရနိုင်ပါတယ်ဆိုတော့ငွေကြီးနဲ့ပတ်သက်ရင်ကိုယ်ငွေနဲ့ကိုယ်ရံဖြစ်စကားများရတတ်တဲ့အတွက်ငွေရှိငွေငါတာမကောင်းဘူးတော့ငွေကြီးနဲ့ပတ်သက်ရင်လက်ထဲမှာကအော်တိုမမြဲပဲလက်ပူပါမကင်ရပဲအိတ်ပေါက်နဲ့ဖားကောက်တကယ်တော့ဖြစ်နေတတ်ပါတယ်ကောင်းပြီဆိုတော့ဒါအပြင်နောက်တစ်ခုကတောက်ကြသားသမီးတွေအနေနဲ့ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအကြော့ကြောက်ကဂယုစိုက်ပြီးပါဖြစ်တတ်ပါတယ်အစစ်အမြစ်ကြိုက်တာမျိုးလေးတွေခြေလက်ငါးချင်းထိခိုက်တာမျိုးဒူးစစ်နဲ့ပတ်သက်တော့ကျမ်းမာရေးလေးတွေနည်းနည်းလေးဂယုစိုက်စင်ကျင်တက်ပါတယ်မလုတ်ချင်မပဲမကန်ကျင်တာမျိုးလေးတွေမပြောမချွတ်ဖြစ်ရတတ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်ငွေကြီးမမြဲတာမျိုးအကုန်ကြများတာမျိုးဝင်ငွေနဲ့ထွက်ငွေဟာဝင်လေနဲ့ထွက်လေကဲ့သို့ဖြစ်နေတတ်ပါတယ်ညီကောင်မှမဆွေမျိုးသားချင်းတွေနဲ့ပတ်သက်လို့မိသားစုဆွေမျိုးတာချင်းမိတ်ဆွေတွေနဲ့ sorry မိသားစုဆွေမျိုးတာချင်းအိမ်တွင်းရေးလူမှုရေးအဆရှိတဲ့အရာမျိုးတွေတာကိုကအလကားငွေကုန်ကြေကြာမြားပြီးတော့ပေးရတတ်ပါတယ်မဖြစ်မနေအနေထားမျိုးတွေကိုပေးရတာမျိုးတွေကြုံရတတ်ပါတယ်ရှင်ဆက်ပစ္စည်းတွေကြောင့်ငွေကုန်ကြေကြာမြားရတတ်ပါတယ်ဂယုစိုက်ပေးမှာငွေချင်းနဲ့ပတ်သက်ရင်ရှိနေတဲ့ငွေတောင်တခိုးခိုးခံရတာမျိုးတွေအထာမှာပျောက်တာမျိုးတွေဖြစ်ရတတ်တဲ့အတွက်ငွေချင်းမမြဲတာကိုဆိုလိုတာဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ငွေချင်းလက်ထဲဝင်လာရင်တစ်ဖက်မှာဘာလို့တင့်တယ်လဲဆိုတာမျိုးထားပါအလိုလိုကိုငွေဟာမမြဲပဲနဲ့တက်တက်တဲ့နဲ့ဖြစ်တတ်တယ်ရေခဲတပူကိုအပြင်မှာရေခဲတက်တာတွေကထုတ်ပြီးထည့်ထားတယ်လို့တပြေးပြေးအရေးပြော်ပြီးပဲ့သွားတတ်ပါတယ်ဒါကြောင့်ဆင်ញင်ပေးဖို့လိုအပ်ပါတယ်ကာဆက်ပစ္စည်းအစ်စ်မဝယ်တာအကောင်းဆုံးဖြစ်ပါလိမ့်မယ်နည်းနည်းကိုအမိခံဝယ်ရင်ဒီလားတမအပြတ်အရှာအများရတတ်ပါတယ်အရာရာကိုဆုံးဖြတ်ချက်နှစ်ခုရှာရပြီးတော့ရင်မောစွာကိုမပိုင်ရင်မပြီးလိုက်လံပြီးတော့လှုပ်ဆောင်နေရတတ်ပါတယ်ငွေကြေးကံအဖတ်မတင်ဖြစ်တတ်ပါတယ်ဒါလေးထပ်လောင်းပြောပါတယ်အလောက်ကင်နဲ့ပတ်သက်ရင်လုပ်ငန်းကြရပါတယ်အဆဆရရလက်ရှိမှာစိုးရိမ်စရာနှိမ့်ချသွားနိုင်စရာတော့ဘာမှမရှိဘူးပေါ့ဒီလာထဲမှာနည်းနည်းလေးတက်တဲ့ခက်ခဲတာမျိုးလေးတွေစိတ်မောရတာမျိုးတွေကြုံရတတ်ပါတယ်မိတ်ဆွေဟောင်းတွေ
ငယ်ဝေးကမိတ်ဆွေအပေါင်းအသင်းတွေငကူကခင်မင်တွေတာခဲ့ပြီးတော့ငယ်စင်ကကိုဝေးကွာနေတော့ငယ်ကျွမ်းဆွေရောင်ရင်မိတ်ဆွေအပေါင်းတွေနဲ့ပြန်လဲပြေဆုံးပြီးတော့အကူအညီတွေရရှိတတ်ပါတယ်ရက်တန့်နေတော့အလုပ်တွေကိုပြန်လဲလှည့်ပတ်လဲပတ်အောင်လှုပ်ဆောင်ရမယ့်ကာလဖြစ်ပါတယ်ရွှေဝင်တတ်ပါတယ်ကောင်းပါတယ်ရွှေဝင်လာတတ်ပါတယ်တို့တို့အများနဲ့ပတ်သက်တာတွေရှင်းတို့လှုပ်ဆောင်ရတတ်ပါတယ်ဖယားဘူးတွတ်သွားရတာမျိုးလေးတွေဖယားတရားပုံမူပြီးတော့စူးစမ်းရတာမျိုးလေးတွေလောကတတ်ပါတယ်တို့တို့တာသမီတွေရရှိတတ်ပါတယ်တို့တို့ပဲနိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်အကျိုးပြပါတယ်ပတ်စပို့ဗီဇာလုပ်ငန်းနယ်ချကမိတ်ဆွေပေါင်းသင်းတွေရဲ့အကူအညီတွေရရှိတာမျိုးတာသမီတွေရဲ့အကူအညီရရှိတာမျိုးနယ်ဝေးကမိတ်ဆွေတွေလူမျိုးခြားတွေရဲ့အကူအညီရရှိပြီးတော့အဆင်ပြေသွားနိုင်ပါတယ်အများနဲ့ပတ်သက်တော့အရာတွေအကျိုးပေးပါတယ်လုပ်ငန်းကိန်းကတိုးတက်နိုင်ပါတယ်ယာထူးတိုးပြီးတော့ OA ချမ်းမီဆောက်ရတတ်ပါတယ်မိမိဆောက်လို့တော့ OA ချမ်းမီ OA ချမ်းမီမြေယာထိုင်တင်းအမခံကိစ္စတွေအဆရှိတဲ့လုပ်ငန်းတွေအများနဲ့ပတ်သက်တာတွေပဲ့ပြောင်းအဆရှိတာတွေရွှေငွေအယောင်ငွေအလှပစံစီ sorry ရွှေငွေအယောင်ငွေအလှပကတိကိုပိုင်လုပ်ငန်းတွေအကျိုးပေးပါတယ် online social media ပကြီးပပုဗေဒင်ဗေဒတရုပ်ဆောင်အမှုပညာအစိုးရကအရေးတီးတွေနဲ့ပတ်သက်တာမျိုးလေးတွေအားလုံးအကျိုးပေးပါတယ်မိမိအနေနဲ့မိမိရဲ့အတွေးအခေါ်တွေကိုလုပ်ငန်းဘဝတစ်ခုဖြစ်သင်ယူလေ့လာလို့ကောင်းပါတယ်ဘာသာစကားသင်တန်းအကျိုးပေးပါတယ်အဆက်ဆက်ရရအကျိုးပြပါတယ်တို့ရတွင်ဆက်ပြောပါဦးမယ်ကောင်းတာလေးတွေနော် OA channel တွေဆောက်ရတတ်ပါတယ်လင်ယောက်ျားနဲ့ပတ်သက်လို့ငွေဝင်လာတတ်ပါတယ်လင်ယောက်ျားနဲ့ပတ်သက်လို့ငကူကပြောဆိုမကောင်းသူတွေအဆက်အသွယ်ပြတ်နေသူတွေပြန်လဲစုံစည်းရတတ်ပါတယ်ငကူကအိမ်တွင်းရေးကိစ္စအမွေကိစ္စအမှုကိစ္စဖြစ်နေသူတွေချိန်တိုးလှုပ်ဆောင်ရအကောင်းဆုံးဖြစ်ပါတယ်ရွှေဝင်လာတတ်ပါတယ်ကြောက်မြတ်ယရနာပဏ္ဏမြနီလာအဆရှိတာတွေတမိုးကြီးတဲ့ပစ္စည်းတွေဝစ်ဆင်ရတယ်လို့အိမ်မတ်တဲ့အခါထီထိုးပါထီကန်ဆန်းလို့ကောင်းပါတယ်ထီပေါက်နိုင်တဲ့ကဲ့သို့ငွေဝင်လာတတ်ပါတယ်တာသမီရွှေအိုးထမ်းလာတဲ့ကဲ့သို့ပညာရေးနဲ့ပတ်သက်လို့မျက်နှာပွင့်လန်းရမယ်ရင်မောတော့တော့ဒါအပြင်အကျိုးပြုစေပါတယ်ဆိုလိုတဲ့အဓိပ္ပာယ်ကပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့အကူအညီကောင်းတွေအဆောင်အချောက်ကောင်းတွေရရှိတတ်ပါတယ်ဖယားဇေဒီအပြတ်တွေအဟောင်းတွေကိုပြုတ်ပြင်းရအတွက်အိမ်ငါရရှိတာမျိုးတွေဂျုံရတာမျိုးတွေဇေဒီပထုတ်သိမ့်အဆရှိတာလေးတွေပြုတ်လောက်ရတာမျိုးဝင်လာတတ်ပါတယ်ထို့အတူပဲမိမိရှိကိုဖုန်ကြီးယဟန်ဦးစင်းဝိဖို့တောင်းခံတောင်းဆိုလာတဲ့သူတွေကိုမလွဲမသိရှားပွေပြီးတော့လုပေးလိုက်ပါဒါဆိုရင်ကံကောင်းပြီးတော့တိုးတက်ပြီးတော့ကံကောင်းမှုတွေ TV ကိုစောင်းတက်ခဲ့တော့ရရှိလာမသေးကြပဲဖြစ်ပါတယ်ခင်ဗျာဆိုတော့ဒါကြောင့်အဆဆရရကံကောင်းပြီးအလူဒါနာပြုခြင်းနဲ့မိတ်ဆွေများTV တလက်ဘုန်းကြီးယဟန်ကိုထီလူတာမျိုး TV လူပေးတာမျိုးလုပ်ပေးပါဒါဆိုရင်ကုသိုလ်ကံကောင်းပြီးတော့တိုးတက်လာပါလိမ့်မယ်နိုင်ငံခြား passport visa လုပ်ငန်းတွေနဲ့ပတ်သက်လို့ယာထုလုပ်ငန်းတိုးဖို့အတွက်လုပ်နေတဲ့မိတ်ဆွေတွေအားလုံးကောင်းပါတယ်တို့ရအတွင်းငွေကြေးတသမီးဆွေမျိုးသားချင်းဆွေမျိုးများမလာရလို့စိုင်းပုံတတ်ထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ဆွေမျိုးသားချင်းတွေကြောင့်စိတ်ညစ်ရတတ်ပါတယ်ညီကိုမတော်မှဆွေမပြင်းမျိုးမပြင်းတွေကြောင့်ငွေကုန်ကြေးကြာရရတတ်ပါတယ်တသမီးကိစ္စတွေကြောင့်စိတ်ညစ်ရတတ်ပါတယ်အိမ်တော်ရင်းမှာအိမ်တော်ချင်းမိတ်ဆွေများအနေနဲ့တပုတ်လီလွင်ဆွဆွဲရိုးဆွတာမျိုးလေးတွေကြုံရတတ်ပါတယ်။ဒါကြောင့်ဘယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။ပတ်စံပစ္စည်းဆိုင်ကယ်ဆက်ပစ္စည်းဖုန်းပြက်တာမျိုးပျောက်တာမျိုးတခုခုခံရတာမျိုးတွေချစ်တတ်ပါတယ်။ဘယူဆိုင်ပါပုံနေရင်ဆရာစီလာပေးထားပါ။ဒါဆိုတော့ကောင်းပြီ။စာချုပ်ကိစ္စတွေငွေကြေးဆိုင်ရာကိစ္စတွေမှာလွယ်လွယ်နဲ့အယုံမလွယ်ပါနဲ့မိမပြခင်မင်းရင်းနှီးစေကမှုပြောဆိုခင်မင်းရင်းနှီးကမှုစာချုပ်စာတမ်းနဲ့တရားလုံဆောင်တာပုံမှုကောင်းမှုပါလိမ့်မယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့เนาะဒါအပြင်မိတ်ဆွေတို့အနေနဲ့ဟိုဘယ်လိုပြောမလဲတွေးထွက်တန်ယူကိန်းလေးတွေမြင်ရတတ်ပါတယ်မိမိရဲ့မျက်စီထဲမှာနှလုံးမတန်တဲ့မိတ်ဆွေများအတွက်နည်းနည်းလေးဘယူဆိုင်ပေးဖို့လိုအပ်ပါတယ်ဟိုကျန်းမာရေးနဲ့ပတ်သက်လာတဲ့အခါအမျိုးသမီးတွေတွေးတိုးတွေးတက်တာမျိုးအမျိုးသမီးတွေရဲ့ဖြစ်တတ်သောကျန်းမာရေးလေးတွေဘယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ဘိုက်တွေအောင်းတာမျိုးအသွေးသားနဲ့ပတ်သက်လို့နည်းနည်းလေးဘယူဆိုင်ဆင်ကျင်ရလိုအပ်ပါတယ်ထို့အတူပဲငကူကငွေကြေးကိစ္စအစုချေရကိစ္စလင်းရောက်ကြမသိအောင်လုပ်ထားတဲ့ငွေကြေးအရှုပ်လေးတွေရှိရင်ပြဿနာအရှုပ်ပေါ်လာပြီးတော့ဒုဒုတန်တန်ဒုံလုံးတိုင်းတိုင်းလေးတွေဖြစ်တတ်ပါတယ်ဒီစီအပင်ဟောတာတမျိုးပဲဟာလားဒုဒုတန်တန်ဒုံလုံးတိုင်းတိုင်းလေးတွေဖြစ်တတ်ပါတယ်အဲဒါလေးဒါဆိုသဘောပေါက်ပေါ့မိမိတို့အနေနဲ့ဂျားလူတွေကိုမယုံမှန်နဲ့လက်တွေ့ကြကြလက်ခံစဉ်းစားဆုံးဖြတ်တွေးခေါ်ပါဖြစ်နိုင်ရင်အရေးကြီးတဲ့လုပ်ငန်းတွေကိုအလူမင်္ဂလာဆောင်တွေမှာမတွားပါတွားတဲ့ရက်တွေမှာမလုပ်ပါနဲ့မင်္ဂလာပြီးရင်အမင်္ဂလာလာတက်တဲ့အတွက်အဆင်မပြေဖြစ်တတ်တဲ့အတွက်ဟောဥပမာမိမိရဲ့ကံကိုတက်စေဖို့အတွက်နာရီတွေအမင်္ဂလာဖြစ်တဲ့နေအိမ်တွေမှာတွားရောက်ကူညီပြီးတော့လှူအားဌာနငွေအားဌာနကူညီပေးပါအဆင်ပြေသွားပါလိမ့်မယ်အဆက်ဆက်ရရအောင်မြင်အဆင်ပြေတိုးတက်စေရန်အတွက်တောက်ကြသားသမီးတွေအနေနဲ့မိတ်ဆွေတို့ရဲ့ကံကိုကောင်းမွန်စေရန်အတွက်ငွေဖလားတစ်လုံးနဲ့မှငွေဖလားအသေးတစ်လုံးနဲ့မှအသေးတစ်လုံးဝယ်ပြီးတော့မြဲစွာဘုရားရှင်ကိုနေ့စဉ်တောက်ရည်အေးအေးလေးတစ်ခွက်လှူဒါန်းလိုက်ပါကမိတ်ဆွေတို့ရဲ့အပူတော့ကတွေအကျွေးမီးတွေယူပြစ်တယ်လို့ပြောက်သွားမှာအသေးကြပဲဖြစ်ပါလိမ့်ခင်ဗျာတတ်ကြအောင်ဆရာပြောတာကိုတေချာလေးလုပ်ပေးဖို့လိုအပ်ပါတယ်ထို့တူအဆက်ဆက်ရရအောင်မြင်တိုးတက်စေရန်အပန်းရောင်မိုးပြာရောင်အဝါရောင်အကျိုးပေးပါတယ်ထို့အပြင်အကျိုးပြုစေတဲ့နေသားကတော့ဂျာဇာပရိတနင်္ဂနွေစနေသားသမီးတွေဟာမိတ်ဆွေတို့အတွက်ကံအရာအားသာစေပါတယ်တို့ရတွင်တောက်ကြခြင်းကြောင့်စိတ်ညစ်ရတတ်ပါတယ်တနင်္လာသားသမီးတွေကြောင့်နည်းနည်းလေးစိတ်တော့ကရောက်ရတတ်ပါတယ်ဒါလေးတွေကိုနည်းနည်းလေးစင်ကြပေးဖို့လိုအပ်ပါတယ်ရှင်နှချောင်းဝင်မတော်ပါဘူးခွေးကြောင်ကြက်
งาอาวุธมาตัวเบาสุดท้ายได้เบียร์ลูย้ายยันในเชนนาช่างอาวุธมาตัวเบาเชนนาช่างวันเย็นไม่มีเอ็นเอ็มมากันยันเลยดูสิอาคำมาเต็มลูยองทัดได้อัดบาร์เลยสุดท้ายได้ได้เบียร์ว่าเชนนาช่างมองเห็นมาสิเนี่ยพี่ว่าเจ้าหนี้เนี่ยจำเป็นมาเลยงาซาจุยามิวโคซาจุยามิวลูปีบุลูอัดบาร์เลยมีด้าสุวินเนวิกามีด้าสุวินเนี่ยตัดเส้นกางเลยจ่ายอัดบาร์เลยไต่ใส่หน้าทำไม่ได้อยู่เลยโอเคป่ะไต่ใส่หน้าว่าตั้งรูปยาววันตัดหัววันนั้นเสียเนี่ยไต่ใส่เนี่ยไม่สุ่มยากเสียเนี่ยไต่ใส่มาบ่โอ้เสียเนี่ยไต่ใส่เนี่ยไม่สุ่มยากไต่ใส่มาบ่ถ้ากูเสียป้ามามันน่ารู้พี่เสียจะไม่ชิบถ้าตั้งรูปยาววันตัดหัวนี่สุดก้าวมีตุขมยาลูกเบี้ยวเนี่ยปัจฉันสับบ่เนาะสุดก้าวมีสั้นๆยาวๆเอามีเสียมีดูแต่เสียงจูบีโตยาวมีปีเดียกกันนั้นนี่เนี่ยงากันนั้นคนเนี่ยกันนั้นกูกันนั้นจูบีบาร์เลยจูบมาปีอาเนสีโตยาวนี่เนี่ยจะตุยยาวเส้นสวยยาวเนี่ยมาเลยทุกดูเว้ยอายากูนั่นเสียชาวยาเนี่ยเสียตรงยานั่นเสียเนี่ยนายนี่ดีมาก็ยุ่งใส่เส้นจะมีอะไรจีด่าเลยมาลูกบ้านเนี่ยเท่งก็จะจัดปาร์เลยจูบจูบสิละก็รู้สลีสังอ่ะจูบสลีสังอ่ะที่รู้ยัดดีมาอายจีด่าลูกเด็กลูกสาวมาอาตาเก่ามุ่งสีบาร์เลยทุกดูอาศัยยายามีมีดูยายางกงนี่เวกงนี่ที่ดูยางเนี่ยขามาลูกไก่เนี่ยขามาเส้นที่เอามีดูแต่เสียงเสียบอยู่ปีด้านเนาะมีพลัดตัวคนเนี่ยเต้าอี้อี้ลิตรคนเนี่ยสาวพยายามลูกบ้าแล้วพี่รอไอ้ยี่ตอนเราแยกส่วนไอ้ยี่เลี้ยวเราพยายามสุพยายามพี่รอยาวไหนบ้างยาวตัวยาวตัวตัวบาลีไหมที่ตัวลูกผมไม่เนาะได้เปลี่ยนซาซาอย่าอย่าอันเดชันพี่รู้เลยเต้าจ่าตาตมีธรรมะไม่สวยมีบางอย่างนี่นะการย้ายย้ายเต้าตันนี่ย้ายสิเสียงลงอ่ะอันเดชันคนนี้ย้ายวันพี่บุรุบาร์เลยคนนี้ย้ายวันยามากาโรแต่มาตั้งบุกด้อสุดอปฏิโกสิบีโกลูอับบาร์เลยแต่มาตั้งบุกด้อสุดอปฏิโกสิบีโกลูอับบาร์เลยกับพี่เด็กค่ะตลาดอารมณ์อันเส้นพี่เอามีโตเต้เสียงลูกอ่ะแม่เจริญานี่เนี่ยก็รู้ทุ่ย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 เชื่อเชื่อวิวิสยามาเป็นเช่นนู้นเต้าจ่าลีมันน่ะสอสอท่าท่าบิดอ่ะโอ้ท่ากูเสียหูดันนี่ก็เสียสิลงเงินนั่นนี่เราก็บินลาจิบุเรโอ้แกมาบินลาจิบุเรอันนี้ต้องมีอาเปียวบาร์เลยเสียบ้าเต้าเนี่ยเลยเสียก็ยืนไว้บ้านอ่ะเสียเปียวเลยเจริญจะมาลบเดลี่เดเสียไปเต้าจ่าลีรับวิญญาณส่วนมันน่ะสอสอท่ายานามันติดเข็งเอ็งป้ากูจีรักของชาวเสียดีบีเฮลูอ๋อเลยถ้าส่วนรับวิญญาณฮะเสียอ้าวโอ้ตัวละบ่ทีมยูต้องมีเด็กแค่ไม่มีอะไรบ่เสียเล็กขมยาดูด่าลีเป้ปีจมาเลยรับไปนี่ด่าลีเส้นปีจีนาลีทิ้งหัวใจยังไม่ชี้เสียงเต้าจ่าลีนี่เนี่ยมันน่ะสอสอท่ายานามันติดเข็มอ่ะเอ็งอย่าป้ากันนี่ไปด้วยเอ็งตะคำป้ากันนี่เชียงป้าป้ากูจีจีเชียงป้ายังกูมาดูดีอ่ะด้วยเอ็งตะคำมันน่ะนี่ไปด้วยมันน่ะสอสอท่าไปรักของชาวเสียดีบีด้วยเฮ้สุบีด้วยรักของชาวเสียดีอ่ะมึงลบไปบ้าตุ้มยาจีขัดดีดีเนี่ยบ่เออสุดละถ้าส่วนยังลาลาบาลีป่วยลาบาลีเมื่อสุดเลยจังเสียกับพี่โอลูบาลีถ้าจะต้องจ่าตาตาไม่ดีอารมณ์ซาซาเยียเซมิจ้าบาสิเสียงเงินน่ะบีดมีมีนจิโน่สุดเลยเช่นคงกูตงยันเนกูตงยันลีดเช้าไปบ้ามาเสร็จด้วยมีมีนนายมาเลยต้องจ่าตาตาไม่ดีอารมณ์เช้าลาบาลีด้วยมาไอ้ยาเซมิเอาเงินตู้ได้ลูกเอาเงินมุกลีลีไปใส่ยาชีต่อตุ้มยาพี่จ่าบาสิจังไม่สวยด้วยสุดละ